ဒီနေ့သင်ကြားပေးမယ့်သင်ခန်းစာမှာအသုံးလိုတဲ့ပုံလေးတွေကို screenshot ယူကြရအောင်ဒီပုံလေးရယ်ဒီ logo လေးရယ်ဒီနှစ်ခုကို screenshot ယူပြီးတော့ Photoshop software ကိုဖွင့်ပါမယ် file ထဲဝင်မယ် open ထဲဝင်မယ်ခုနက screenshot ယူထားတဲ့ပုံနှစ်ပုံပေါ့နော်ဒီလွတ်တဲ့နေရာနဲ့မောက်ကို ဖိလိုက်ပြီးတော့ဒီလိုမျိုးဆွဲလိုက်ပါနှစ်ခုစလုံး select ဝင်ပါလိမ့်မယ်နော်အဲ့ဒီအချိန်မှာ open ကိုနှိပ်လိုက်ပါကျွန်တော်တို့ဒီမှာတော်လေးခံနေပါနော်အဲ့ဒီတော်လေးကိုတစ်ဖက်ကလေးနှိပ်လိုက်ပြီးတော့ဖျောက်လိုက်ပါမယ်တော်လေးပြောက်ရယ်နော်တော်လေးပြောက်တဲ့ခါမှာဒီနောက်ခံ background ကိုဖြတ်မယ် background ဖြတ်ဖို့အတွက်ဒီဘက်က quick selection 2ကိုရွေးပါ quick selection 2နော်ဒီလွတ်တဲ့နေရာကိုတစ်ချက်လိုက်ပါဒီမှာလည်းတစ်ချက်လိုက်နော်ဒီမှာလည်းအလားတူပဲတစ်ချက်လိုက်ပါဒါဆိုရင်နောက်ခံကို select ဖြစ်နေပြီပေါ့နော်အဲ့ဒီ select ဖြစ်နေတဲ့အချိန်မှာ keyboard ကနေ delete key ကိုနှိပ်လိုက်ပါ select ပြောက်သွားပြီ control D ဆိုလို့ select ကိုပြန်ဖြတ်ပါမယ်အလားတူပဲဒီဘက်ကပုံလဲခုနကတော့တိုင်းလုပ်ပါမယ် quick selection 2နဲ့လွတ်တဲ့နေရာမှာ check လိုက်ပါနော်ဒါဆိုရင်နောက်ခံမို့ select ဖြစ်နေပြီဒီဘက်ကကျွန်တော် double click နဲ့တော့ဖြုတ်မယ်တော့ဖြုတ်ပြီးတော့ delete key နဲ့နှိပ်လိုက်မယ် control D ဆိုတွဲနှိပ်ပြီးတော့ select ကိုဖျောက်လိုက်ပါမယ်ဒီဘောက်တစ်တာလေးပေါ်မှာအယောင်လေးတစ်ခုကိုတင်ကြရအောင် create new layer ကိုခေါ်မယ်ပေါ့နော် layer တစ်ခေါ်မယ်အဲ့ layer တစ်ထဲမှာဒီက gradient 2နဲ့အယောင်တစ်ခုဖြစ်မှာနော်ကိုကြိုက်တဲ့အယောင်ပေါ့ဥစဉ်ဒီအဝါရောင်လေးပဲဖြည့်လိုက်ပါမယ်ကပ်ပေါ်နေပြီးတော့ ဖိဆွလိုက်မယ်အဝါရောင်လေးရအောင်နော်ဒီအဝါရောင်လေးကို40လောက်ပြန် short လိုက်ပါမယ်40 short လိုက်နော်ဒီဘေးတွေမှာအဝါရောင်ဝင်းနေသေးတယ်အဲ့တော့ဒီအဝါရောင်လေးရဲ့အောက်ခံဒီ layer လေးရဲ့နှစ်ခု clippy mask လုပ်မယ်ပေါ့နော် clippy mask လုပ်ဖို့အတွက်ဒီအပေါ် layer မှာတစ်ချက် click မယ် click လိုက်တဲ့အခါမှာဒီမှာ create clippy mask ဆိုချင်တော့အဲ့ဒီကလုပ်လို့လည်းရတယ်အဲ့ဒီကမလုပ်ချင်လို့ချင်း keyboard ကနေ alt key ကိုနှိပ်လိုက်ဒီနှစ်ခုကြားထဲကို mouse click ဆွဲတင်လိုက်တဲ့အခါမှာအခုလိုမျိုးလေးပေါ်နေတယ်နော်အဲ့လိုပေါ်လိုက်ချင်မှာ double click ကိုတစ်ချက်နှိပ်လိုက်ပေါ့နော်အဲဒါဆိုရင် clippy mask ဖြစ်သွားပြီဘယ်နည်းနဲ့လုပ်လို့ပေါ့နော်ကိုလွယ်တဲ့နည်းနဲ့လာလုပ်လိုက်ပေါ့အလားတူပဲဒီအပေါ်မှာကျွန်တော် layer အသစ်ထပ်ခေါ်လိုက်မယ် create new layer နောက်ခေါ်ချင်ထပ်နှိပ်လို့ရနော်ဒီမှာ layer အသစ်ဒီထဲမှာကျွန်တော်ဒီနောက်ခံ background အယောင်ဖြစ်မယ်အယောင်ဖြစ်ချင်ဒီအပေါ် layer အောက်ခက်ဖက်ကိုဆွဲမယ်သူအောက်ထပ်မှာဆိုတော့ဟုတ်ပြီအဲကျွန်တော်ဒီဘက်မှာအယောင်ရွေးမယ်ကတော့ gradient 2ကနေလည်းပြီးတော့အယောင်ရွေးပါမယ်ဘာအယောင်ထည့်ချင်လဲဒီအယောင်ထည့်ချင်တာထည့်ရဒီပေါ်ကနေပေါ့ ဖိဆွဲလိုက်အဲဒါဆိုဒီမှာအယောင်လေးတစ်ယောင်နော်ဒီပေါ် layer တစ်ကိုထပ်ခေါ်ပြီးတော့ဒီပေါ်မှာတင်မယ်ဒီထက်မှာလည်းကျွန်တော်အယောင်ထပ်ဖြစ်မယ်ဒီဘက်က gradient 2ကိုယူထားမယ်ဒီပေါ်မှာကျွန်တော်ထည့်ချင်တဲ့အယောင်ပေါ့ဒီအယောင်ထည့်ချင်ဒီအယောင်ဖိဆွဲလိုက်အဲဒီမှာအယောင်လေးကိုနောက်ခံ background လေးကိုထည့်ချင်တဲ့အယောင်လေးထည့်လို့ရပါတယ်ဒီနည်းနဲ့ပေါ့နော်ခုတခါဒီတစ်တာလေးပေါ်မှာဒီဘက်က design ကလေးကိုသွားကတ်မယ်အဲ့လို design ကတ်ဖို့တော့ဒီဘက်ကတော့ control A ဆိုဒီ design ကလေးကိုအရင် select လုပ်မယ်နော် select လုပ်ပြီး design ကလေးကိုဖြတ်ယူမယ်ဖြတ်ယူဖို့တော့ keyboard ကနေ control key နဲ့ A key ကိုတွဲနှိပ်လိုက်ပါမယ်ဒါကတ်လုပ်လိုက်တာနော်ကတ်လုပ်ပြီးဒီမှာသွားဒီအပေါ်ဆုံးမှာ layer အသစ်ထပ်ခေါ်လိုက်ပါမယ် create new layer အသစ်ရောက်အဲ့ layer အသစ်ရောက်နေတဲ့အချိန်မှာဒီဘက်ကနေလည်းပြောကျွန်တော် filter ကိုဝင်မယ် filter ကနေပြီးတော့ vanishing point တွေဝင်မယ် vanishing point ပေါ်လာပြီအဲ့ဒီမှာဒီပုံမှာကျွန်တော် point လေးလိုက်မှတ်ပါမယ်အစွန်းလေးတွေမှာလိုက်မှတ်လိုက်မယ်နော်ဒီဘက်ကလေးကိုထပ်လို့ဆွဲရမယ်အဲ့လိုဆွဲပြီးဒီဘက်မှာဒီဘက်ကလေးတစ်ခုထပ်ယူလိုက်မယ်နော်အောက်ကလေးပြောင်းယူလိုက်မယ်ရွေးလိုက်ပြီးတော့ဒီဘက်ကလေးကို mouse ကလေးနဲ့ဖိလိုက်ပြီးတော့ဒီဘက်ကလေးကို switch ထုတ်လိုက်မယ်ဒီအောက်ကလေးကပိုးနေတဲ့ခါလေးဒီအပေါ်လေးကိုနည်းနည်းလေး switch တင်လိုက်ပါမယ်ဒီမှာလည်းအောက်ကလေးကိုနည်းနည်းလေးကြာနေအပေါ်လေးနည်းနည်း switch တင်နော်ဒီမှာလည်းအဲ့လိုထပ်ဆွဲရဆိုတော့ဒီဘက်ကအပေါင်းလက်ခံလို့တော့နှိပ်လိုက်ပြီးဒီဘက်မှာထပ်ပြီးတော့ဒီလိုလေး switch တင်လိုက်ပါမယ်ဒါဆိုရင်ကွက်တီလောက်ကြာပါပြီကွက်တီလောက်ကြာရင် control key နဲ့ V key ကိုတွန်းနေလိုက်ပါမယ်နောက်တော့ cap လောက်ထားတာလေးကို switch ဖွင့်လိုက်တာပေါ့နော်ဒါလေးကိုထပ်ချုံရမယ်ချုံဖို့တော့ကျွန်တော် transform ပေါ့ဒီဘက်ကဒါလေးကိုတစ်ချက်နေလိုက်မယ်ညှိလိုက်ပြီးတော့ keyboard ကနေ shift key ကိုလက်နဲ့ဖိတာပါဖိတာတော့လို့ switch ကျင်လိုက်မယ်ဒါဆို scale ညီညီလေးနဲ့အရွယ်စားညီညီလေးဖြစ်ပါနော်အဲ့ဒီမှာကျွန်တော် mouse လေးနဲ့ switch တင်လိုက်တော့ဒီပုံမှာကတ်လိုက်ပါမယ်ပုံဝါကြည့်အောင်တစ်စောင်းပြန်တက်မယ်နော်တက်ဖို့ဒီဘက်က check ဒါလေး click ထားမယ် click ထားတော့ဒီပေါ် mouse လေးနဲ့တင်လိုက်ပြီးဒီလိုမျိုးလေးဖိပြီးတော့တက်လိုက်ပါမယ်ပေါ်တက်သွားပြီအဲဆိုကျွန်တော်အကြီးသေးကိုလိုသလိုလေးထပ်ချုပ်မှာပေါ့နော်အဲကျွန်တော်ဒီပေါ်မှာ shift key လေးကိုဖိလဲပဲလုပ်လိုက်ကြတာ scale ညီညီဖြစ်မှာပေါ့အဲဒီမှာတစ်တာလေးပေါ်မှာ logo လေးကတ်ပြီးသွားပါပြီ okay ကိုနှိပ်လိုက်ပါအပေါ်မှာ logo လေးကတ်ထားရပေါ့နော်ဒီပေါ်ဥစ္စာစာလေးတစ်ကြောင်ထပ်ရေးပါမယ်စာရေးဖို့တော့2ပေါက်ထဲတိုက်2ကိုသွားရွေးပါမယ်ကာစာလေးတစ်ချက်ချမယ်
ကျွန်တော်စာရေးကြရအောင် WTYT White Technology Youth ပေါ့နော်ကျွန်တော်နေပညာအဖွဲ့အမည်လေးရေးလိုက်မယ်တရားလေးကျွန်တော်ဒီမှာ style လေးထပ်ထည့်မယ်နားမှာနေလဲပြီးကျွန်တော်ကိုကြိုက်လိုက်တစ်ခုထည့်လိုက်မှာပေါ့ okay ဒီလိုမျိုးလေးဖြစ်သွားမယ်ဒါလေးဒီစာလေးကိုနောက်တစ်ခါဖောင်းကြွားလေးဖြစ်အောင်လုပ်မယ်ဖောင်းကြွား effect ထည့်မှာပေါ့နော် effect ထည့်တော့ဒီအောက်မှာ effect ဆိုတာရှိတယ် effect ကို check လိုက်ပါဒီမှာ bevel and emboss ဆိုတာရှိတယ်အဲ့ဒါ check လိုက်ပါ bevel and emboss ဒီမှာဖောင်းကြွားလေးသူကဖြစ်သွားတယ်နော်ထပ်ပြီးကိုပြင်းညင်းလို့ရပါတယ်ပြင်းမနေပါနဲ့သူ့တိုင်းပဲထားလိုက်ပါနော် okay ဒီမှာဖောင်းကြွားလေးဖြစ်သွားပြီစာမှာ check လိုက်ပါလဲပြီးရောဒီမှာ star type ဆိုတာရှိတယ်နော်အဲ့ဒါလေးကို check လိုက်ပါဒါဆိုရရင်နော်ဒီမှာကစာမှာအမဲအောင်ဖြစ်နေတယ်အဲ့ဒီအမဲအောင်ကိုအဖြူအောင်ဆိုရင်အယောင်ပြောင်းပြန်လှန်လိုက်လို့ရပါနော်အဲ့လိုလှန်ဖို့အတွက် image ထဲဝင်ပါ image နဲ့ adjustment ဝင်နော် adjustment နေတော့ဒီမှာ inverse ဆိုရှင်နော် inverse ကတော့ပြောင်းပြန်လှန်လိုက်တစ်ချက်နေလိုက်ဒါဆိုရင်အမဲအနေလေးပဲအဖြူဖြစ်သွားပါပြီဟုတ်ပြီဒီစာလေးဦးဇင်းတို့ control A ဆို select all ပြလိုက်မယ် control A ဆိုပြီး cap လုပ်ပြလိုက်မယ်ဒီတာလေးပုံမှာတော့ဘလော့ကတ်မယ်နော်တာလေးကတ်ပုံမှာကတ်ဖို့အတွက်ဦးဇင်းတို့ဘာလုပ်မလဲဆိုရင်ကျွန်တော်က Fender ဝင်မယ် Fender ကနေလဲပြီးရော vanishing point တော့တောင်းပါမယ်ဒီမှာကတော့ဦးဇင်းတို့မှတ်တာ vanishing point တွေပေါ့နော်အဲ့ဒီမှာ control key နဲ့ V key ကိုတွန်းနေလဲမယ် paste လုပ်တာပေါ့ဒါလေးကိုစာလေးကိုဖိလဲပြီးရောဒီတာလေးပုံမှာဆွတ်တင်လိုက်ပါမယ်တဲ့ဖို့အတွက်ဒီဘက်က transform ရွေးမယ်ရွေးလဲပြီးဒီဘက်က mouse လေးနဲ့ဖိလဲပြီးရောဒီလိုမျိုးလေးတက်လိုက်လို့ရပါတယ်ဒါမှမဟုတ်ဒီမှာကိုလိုချင်တဲ့လောက်လေးချပေါ့ဒီစာလေးကိုလည်း copy ကုပြီးပုံမှာထပ်ပွားခြင်းတယ် copy ကုဖို့အတွက် keyboard ကနေပြီး auto key ကိုလည်းနဲ့ဖိထားမယ်နော်လက်နဲ့ဖိထားပါဒီစာလေးပုံမှာမောက်လေးနဲ့ဆွတ်တင်တော့ဒီပေါ်ဆွတ်တင်လိုက်ပါမယ်ဆွတ်လိုက်ပါဒါဆိုရင်အပေါ်မှာ copy ရပါတယ်နော် okay ကိုနှိပ်လိုက်ပါဒါဆိုရင်အပေါ်မှာစာလေးနှစ်ကြောင်းရပါပြီကိုတခါဦးဇင်းတို့ဒီဘက်ကနေပြီးမြန်မာလိုစာလေးထပ်ရေးခြင်းတယ်အဖြူအောင်နေပြန်လူငယ်ဖို့ဆိုစာလေးရေးခြင်းတယ်ပေါ့နော်မြန်မာစာရေးဖို့အတွက်ဒီအပေါ်မှာဇော်ကြီး1ကိုပြောင်းထားမယ်ကိုမြန်မာစာကြိုက်တာလေးပြောင်းပေါ့နော်ဝင်းဖောင်ဆိုလိုချင်တဲ့ဝင်းပြောင်းပေါ့ဇော်ကြီးဦးဇင်းလည်းပြောင်းထားနော်ဒီဘက်ကတော့ကိုဖောင်အကြီးသေး size ကို18လောက်ထားလိုက်မယ်ကဲတော့ check လေးလည်းပြီးတော့ရေးပါမယ်မြန်မာစာပြောင်းဖို့အတွက် control key နဲ့ shift key ကိုတစ်ချက်နေလိုက်ပါဒါမြန်မာစာဖြစ်ပါပြီပေါ့နော်အဖြူရာပညာလူငယ်ဖွက်မစာလေးရဒီစာလေးကိုကျွန်တော် color ထည့်ထည့်မယ်ဘာအောင်ထည့်မယ်အနီအောင်ထည့်လိုက်မယ်အပေါ်မှာသွား check လိုက်အနီအောင်ပေါ့နော် okay စာအနီအောင်လေးဖြစ်ပါစာလေးသေးနေသေးလို့ရှိရင်ဒီဘက်ကလည်းစာအောင်နည်းနည်းလေးကြည့်လို့ရတယ်ဒီနေလောက်ကလေးပေါ့နော်ဒီမှာကျွန်တော်စာ font လေးတွေကိုလည်းကြိုက်တယ်လို့ပြောင်းလို့ရပါတယ်နန်းနေလဲပြီးတော့ကိုဘယ်လိုမျိုးဖောင်းထားခြင်းပေါ့နော်ဒီလိုမျိုးလေးထားလိုက်မယ်ဒါဆိုရင်ကြီးနေတယ်ဒီဘက်ကလည်း short ကြည့်ဒီလောက်ကလေးဆို okay လောက်ပေါ့နော် okay ရပါပြီဒီစာဒီတိုင်းဆိုဒီစာကိုဒီမှာဥစဉ်တို့မြန်မာပြောင်းပြီးတိုင်း control key နဲ့ shift key ကိုတွဲလဲပေါ့အင်္ဂလိပ်စာပြန်ပြီးတော့အင်္ဂလိပ်ဖောင်ပြန်ပြောင်းထားတယ်နော်အဲ့မှာဥစဉ်တို့ shortcut တွေအလုပ်လုပ်မှာဖြစ်ပါတယ်ဒီမှာ check လိုက်မယ် click လိုက်ပြီးတော့ခုနကနိုင်မယ် star right ကိုပြန်ပြောင်းမယ်ဒီကောင် cap လုပ်မှာပေါ့နော် control A control 8 cap လုပ်လိုက်မယ် cap လုပ်ပြီးတော့ Fender vanishing point ဝင်မယ် control V ဒီစာလေးချလိုက်မှာနော်ဒီစာလေးကိုပေါ်ဖိလဲပြီးတော့ဒီပေါ်မှာဆွတ်တင်မယ်ဒီစာကိုပြန်ထောင်လိုက်မယ်ထောင်ဖို့အတွက်ဒီဘက်ကနေကျွန်တော် transform ကိုသွားယူမယ်ရွေးလဲပြီးတော့ဒီလွတ်တဲ့နေရာမှာမောက်ကလေးဖိလဲပြီးတော့ဒီမျိုးထောင်လိုက်ပါဒါဆိုထောင်သွားပြီပေါ့နော်စာကိုနည်းနည်းလေးထပ်ပြီးသေးလိုက်အောင်မယ်ရှစ်ကီကိုဖိလဲပြီးတော့အရွယ်စားညင်ကြီးတွေဖြစ်သွားဒါဆိုရင်ရပါပြီကြီးနေအကြီးသေးကိုမကိုကြိုက်တယ်လို့လေးပြင်ပေါ့ okay ဒါဆိုရင်စာလေးတွေအပေါ်မှာရသွားပြီပေါ့ဦးဇင်းတို့ခုစာလေးပေါ့နော်ဒီမှာလဲစာရှိတယ်ဒီမှာလဲစာရှိတယ်ဒီတိုင်းဆိုရင်ဒီမှာတော့နည်းနည်းလေးပေါ့တိတ်မထူကြအောင်အများကြီးကြလို့ရှိရင်သူကတူရအုပ်စုလေးတွေ group လေးတွေဖွဲ့ရအောင်နော်ဦးဇင်းဒီစာလေးတွေတည်တံ group ဖွဲ့မယ် group ဖွဲ့ဖို့အတွက် keyboard ကနေပြီးတော့ control key ကိုနှိပ်ဒီမှာ check လေးလိုက်ဒါဆိုနှစ်ခုဆုံး select ဖြစ်နေအဲ့လို select ဖြစ်နေချိန်မှာဒီမှာ check လေးလိုက်ပါဒီမှာတောင်းလေးအဲ့မှာဆိုလို့ရှိရင် new group from layer ဆိုရှင်နော်အဲ့ new group from layer ကို check လိုက်ပါဒါကိုစာဆိုတော့ကိုယ့်ကိုပေးချင်တဲ့အမည်ပြောဦးဇင်းလောလောကူ TT လို့ပြလိုက်မယ် type ပေါ့နော် okay နှိပ်လိုက်ပါမယ်ဒါဆိုစာလေးတွေတည်တံ group တစ်ခုဖြစ်သွားပါပြီဒီထဲမှာဝင်လိုက်ပြီးတော့ကိုလှုပ်ချင်တယ်လို့ရရနော်စာလေးဒီမှာဖြောက်လို့ရတယ်ဒီမှာထားချင်တယ်ထားလို့ရရနော်
ဒါဆိုအကယ်အများကြီးလေယာလေးအများကြီးရှုံနေခုလိုမျိုး group လေးတွေဖွဲ့ပြီးတော့လောက်ထားပို့ပြီးတော့အဆင်ပြေပါတယ်ခုတစ်ခါလေယာခွန်းလောက်တဲ့နေ့ကိုရှင်းပြပြပါမယ်လေယာခွန်းဆိုတာအတွဲလိုက်မြင်အောင်လုပ်ထားပါဒီမှာဥစဉ်တို့မြင်နေတဲ့ဟာမြင်ခွင့်တွေကိုမျိုးလုံးလေးတွေဖွင့်ထားလိုက်မယ်နော်ဒီမှာဆိုမျိုးလုံးဖွင့်ထားလိုက်ဒီနောက်ခံ background ကိုဒီလိုအယောင်နဲ့တစ်ခုလေယာခွန်းလုပ်မယ်ပေါ့နော်လေယာခွန်းလုပ်ဖို့တော့ window ထဲဝင်ပါ window ထဲရင်ပေါ့ဒီမှာ layer ခွန်းဆိုရှင်เนาะအဲ့တော့တစ်ချက်လိုက်ပါဒီမှာ layer ခွန်း box လေးပေါ်လာပြီအဲ့ကြောင့်နေယူကိုထပ်နေလိုက်ပါဒီမှာနေယူဒီပုံလေးကိုဥစဉ်တို့ယူမှာဖြစ်တဲ့ဒီမှာကြိုက်တဲ့အမည်ပြဥစဉ်လောလောကူကူ001လို့အမည်ပြလိုက်မယ်နော် okay ဆိုမှလားဒါဆိုဒီတိုင်း layer ခွန်းတစ်ခုဖြစ်သွားပြီပေါ့နော်နောက်ကဒီမှာတစ်ချက်လိုက်ဒီပုံလေးကိုဒီမှာတစ်ချက် short ဒီလိုပုံစံမျိုးလေးနဲ့နောက်တစ်ခု layer ခွန်းတစ်ခုလုံးမယ်နေယူကိုနှိပ်လိုက်ပါနှိပ်လိုက်ဒီမှာ002ဆိုနှိပ်လိုက်မယ် okay ဒါဆိုနောက် layer ခွန်းတစ်ခုထည့်ရအောင်နော်ဆိုတော့ချက်လိုက်ပါနောက်တစ်ခါဘယ်လိုပုံစံမျိုးနဲ့လိုချင်သေးလဲကိုလိုချင်တဲ့ပုံစံမျိုးတွေပေါ့ layer ခွန်းလေးကိုဒါလေးတို့အကယ်မလိုချင်လို့ဆို layer ခွန်းလေးဒီဘက်မှာတစ်ချက်လိုက်ပါနော်အခုလိုမျိုးလေးဖြစ်သွားကမှမောက်ကလေးနဲ့ဆွဲလိုက်ပါဒီဘက် down လေးမှာပိန်ထားရအောင်ဒီမှာပြန်ဖွင့်လိုက်လို့ရှိရင်ဒီတိုင်းပြန်ပေါ်ပါတယ် layer ခွန်းဒီမှာအသစ် new ထပ်ခေါ်လို့ရပါဘောနော်လေယာခွန်းတွေကဘာတွေတုံးလဲဆိုလို့ချင်းတစ်ခါတလေဆိုလို့ရှိရင်ဥစဉ်တို့ပေါ့နော်ဆရာတော်တွေကတရားစာအုပ်တွေအဖုံးဒီဇိုင်းဆွဲခိုင်းတာတွေရှိပါတယ်အဲ့လိုဒီဇိုင်းဆွဲခိုင်းတဲ့အခါမှာလေယာတွေအများကြီးကိုယ့်ဘက်ကိုလှုပ်တယ်လှုပ်လဲပြီးတော့ဒီမှာဆိုရင်ဒီလိုပုံစံမျိုးလေးကိုကြိုက်သလားဒီလိုပုံစံမျိုးလေးကိုကြိုက်သလားအဲ့ဒီလိုမျိုးတွေကြိုက်တဲ့ပုံကိုရွေးခိုင်းလို့ရပါတယ်ဒီနေ့သင်ခန်းစာကိုတော့ဒီမှာပဲဥစဉ်တို့ရပ်တန့်လိုက်ပါမယ်နောက်နေ့ကျမှသင်ခန်းစာတစ်ကိုဆက်လက်ပြီးတော့သင်ပြပေးပါမယ်